နောက်ပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါနောက်ပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကစီလန်သူမဟုတ်ကမ္ဘာပေါ်ကအသေးဆုံးနိုင်ငံအကြောင်းကိုတင်ဆက်ပေးပါမယ်ကမ္ဘာပေါ်ကအသေးငယ်ဆုံးနိုင်ငံဟာဘယ်နိုင်ငံလဲဘယ်မှာတရှိပါတလဲမေးရင်လူတိုင်းနေပါသိရှိနိုင်ကြလိမ့်မယ်မထင်ပါဘူးဒါပေမဲ့ထူးထူးခြားခြားတွေကိုစိတ်ဝင်စားတယ်စွန့်စားပြီးတော့
ပင်လယ်ဘက်မှာတည်ရှိပါတယ်အရွယ်အစားအပြင်ဘောလုံးကွင်းတကွင်းစာထက်တောင်းသေးငယ်လုံးနယ်လို့သိရပါတယ်ဒီနိုင်ငံမှာလူပတ်နှစ်ယောက်နေထိုင်တယ်လဲဘာလို့များဒီလောက်သေးငယ်တဲ့နိုင်ငံမှာအချင်းထောင်ထောင်ရှိနေရတာလဲဒါကတကယ်နိုင်ငံအစ်စ်လားဆိုတော့တကယ်ကိုမှတန်တရာမရှိစရာနိုင်ငံအစ်စ်ဖြစ်ပါတယ်ဒီကမ္ဘာအသေးငယ်ဆုံးနိုင်ငံစီလန်ဟောင်းတွာလာရအလွန်ခက်ခဲပါတယ်အတီကိုတွာရောက်ဖို့ဆိုအတူးခွင့်ပြုချက်တွေလိုပါမယ်အသက်အန္တရာယ်နဲ့နှီးကပ်လောက်တဲ့အထိအခြေအနေတွေကိုအစင်းစစ်ဖျက်ကျော်ပြီးမှရောက်နိုင်တယ်ကမ္ဘာအသေးငယ်ဆုံးနိုင်ငံစီလန်ဟောင်းထူးခြားမှုတွေနဲ့ပြည့်နှက်နေပါတယ်စီလဟောင်းအင်္ဂလန်နိုင်ငံဆက်ဖို့ကံယူရန်ကနေ 6.5 မိုင်ခန့်အကွာမြောက်ဖက်ပင်လယ်မှာတည်ရှိတဲ့အသေးစားနိုင်ငံတစ်ခုဖြစ်ပါတယ်သူကဒုတိယကမ္ဘာစစ်တုန်းကဂျာမန်ဗုံးကျဲလေယာဉ်တွေရဲ့ကံယူရန်ကိုကာကွယ်ဖို့အတွက်ရေတပ်ကနေ1942ခုနှစ်တုန်းကတည်ဆောက်ခဲ့တဲ့ကမ်းလွန်ပလက်ဖောင်းတစ်ခုလည်းဖြစ်ပါတယ်နောက်ပိုင်းမှာတော့အဲ့ဒီကမ်းလွန်ပလက်ဖောင်းကိုစွန့်ပစ်ခဲ့ပါတယ်1969ခုနှစ်မှာ British စစ်တပ်ဗိုလ်မှူးဟောင်း Rhinebeck ဆိုသူကရေဒီယိုစတေရှင်တစ်ခုတည်ဆောက်ဖို့ဆိုပြီးစီလန်ကိုဝယ်ယူခဲ့ပြီးတော့လွတ်လပ်တဲ့အချုပ်အခြာအာဏာပိုင်နိုင်ငံအဖြစ်ကြေညာခဲ့ပါတယ်။နောက်ပြီးသူက Right of Sealand လို့နာမည်တက်ပြီးကိုယ်ပိုင် Passport နဲ့တရိတ်ကောင်းတွေလည်းထုတ်ခဲ့ပါတယ်။အဲ့ဒီမှာလူ3ဦးသာနေထိုင်ပါတယ်စီလန်ရဲ့အချုပ်အခြာအာဏာပိုင်နိုင်ငံအဖြစ်အစင်တန်းသတ်မှတ်ချက်ကိုအငြင်းပွားနေပေမယ့် UK အစိုးရကတော့စီလန်ကိုနိုင်ငံတကာနိုင်ငံအဖြစ်အသိအမှတ်မပြုသလိုတခြားသောအသိအမှတ်ပြုထားတဲ့နိုင်ငံလည်းမရှိပါဘူးဒါပေမဲ့ကမ္ဘာအသေးဆုံးဆိုတဲ့နိုင်ငံငယ်လေးမှာကိုယ်ပိုင်ငွေကြေးအလန့်နဲ့အစိုးရလည်းရှိတယ်လို့သိရပါတယ်သမိုင်းကြောင်းရရှုပ်ထွေးနေပေမဲ့လည်းစီလန်နိုင်ငံဟာနာမည်ကြီးခီးသွွားနေရာတစ်ခုအဖြစ်ဆက်လက်ရပ်တည်လာခဲ့ပါတယ်အဲ့ဒီရေကအဲ့ဒီပလက်ဖောင်းတို့လှည့်စီးပြီးတော့နိုင်ငံရဲ့တမိုင်းကြောင်းနဲ့တီနေရတီရှိပုံတွေကိုလေလာနိုင်ပါတယ်။နောက်ပြီးပင်လယ်ဓားတွေနဲ့ရေပြင်မှာရာဇဝတ်မှုတွေကျူးလွန်သူတွေရဲ့ခုတ်ခေါရအဖြစ်ဆွဆွဲခံရပြီး2012ခုနှစ်မှာပင်လယ်ဓားတအုပ်ကတင်မောသားအရာရှိတွေကိုတိုက်ခိုက်ဖို့စီလန်ကိုအခြေစိုက်စခန်းအဖြစ်အသုံးပြုခဲ့ကြောင်းသိရပါတယ်။အစိုးရကတော့အဲ့ဒီဆွဆွဲချက်တွေကိုညှင်းဆို့ထားတည်တိုင်အောင်ဆွဆွဲမှုတွေကတော့ဆက်လက်ရှိနေတော့မှာပဲစီလန်အစိုးရကခီးတွက်လာရေးလုပ်ငန်းကိုမြင့်တင်ဖို့နဲ့စီးပွားရေးလုပ်ငန်းတွေလုပ်ကိုင်ဖို့စီလန်ပလက်ဖောင်းရဲ့ဆွဆောင်မှုကိုလှုပ်ဆောင်နေပေမဲ့ရေရှင်မှာတည်တက်နိုင်အောင်မလားဆိုတာကတော့မသေးချပါဘူး